happy full moon ဒီနေ့အရေးကြီးတဲ့ energetic boundary ကိုကျွန်တော်တို့ဘယ်လိုမျိုးလုပ်သွားမလဲရေ full moon အကြောင်းလေးပါကျွန်မနည်းနည်းပြောချင်တယ်မပြောခင်မှာအခုလောလောဆယ်ကျွန်မမှာ update တွေအများကြီးပဲရှိတယ် personal update ဆိုရင်မကြသေးမီကမှ mini awakening လေးကျွန်မမှာတစ်ခုဖြစ်သွားတယ်အတိတစ်ခုကကျွန်မဘဝတစ်ခုလုံးကိုလှုပ်ခါသွားစေတယ်အတိလေးတစ်ခုဖြစ်တယ်ပေါ့နော်ကျမ်းမာရေးကကျွန်မတို့အရေးကြီးဆုံးပဲကျမ်းမာရေးကို prioritize လုပ်တယ် I've been resting a lot ကျွန်မအရန်ကိုအနာပေးတယ်ကိုယ့်အကိုအဲ့ချိန်တွေလည်းအရန်ကိုမှန်နေတယ် professional update အနေနဲ့မကြသေးမီရမှာကျွန်တော်အခု offer လုပ်တဲ့ courses တွေ classes တွေကိုလာ join ပြီဆိုတဲ့အခါကျရင်ကျွန်တော်အခု platform ပြောင်းထားတယ်မြန်မာနိုင်ငံမှာဘယ်သူမှမသုံးသေးတဲ့ platform ပေါ့ကျွန်မရဲ့ digital product တွေအကုန်တင်ထားတယ် browser နဲ့တွားကြည့်မယ်ဆိုတဲ့အခါကျရင်လည်း login ဝင်ပြီးတော့တွားကြည့်လို့ရမယ်နောက်တစ်ခုက app နဲ့သုံးပြီးတော့ဒီသင်ခန်းစာတွေနော်ကျွန်မရဲ့ materials တွေ digital materials တွေအကုန်လုံးကိုလေ့လာခွင့်ရမှာတော်တော်များများရဲ့ feedback ကဘာလဲဆိုတော့သဘောကျကြတယ်တနေရာထဲမှာတစုတစည်းတည်းပေါ့နော် social media သုံးစရာလုံးဝမလိုတော်တော်များများ client တွေ student တွေသဘောကျကြရဆိုတဲ့အခါကျတော့ကျွန်မအရန်ဝမ်းသာလာပြည့်နေ့လို့ပြောလိုက်ပြီဆိုတဲ့အခါကျရင်ကျွန်မတို့ကလာပြည့်နေ့မှာအသစ်အဆန်းစားရမယ့်အချိန်မဟုတ်ဘူးလာပြည့်နေ့နီးလာပြီဆိုတဲ့အခါကျကျွန်မတို့ခန္ဓာကိုယ်တွေကပို့ပြီးတော့ပြင်ပန်းတတ်တယ်နှုံးတတ်တယ်ပို့ပြီးအနားယူရမှာ rest လုပ်ရမှာအဲ့တော့ဒီတစ်ခါ full moon က Virgo full moon Virgo ကကျွန်တော်တို့ astrology မှာဆိုတဲ့အခါကျရင်သူကကျမ်းမာရေးနဲ့ပတ်သက်တယ်နော်6 house ကို rule လုပ်တယ်ဒီထဲမှာကျွန်မရဲ့7 key level 1 astrology တက်ထားရသူဆိုရင်သိမယ် Virgo ကအရှုပ်တွေကိုသူရှင်းမှာကိုယ့်ဘဝမှာအခုလောလောဆယ်ဘာတွေရှုပ်နေလဲအရှုပ်တွေကိုရှင်းထုတ်ခိုင်းတာပြောမယ်ဆိုရင်တော့အိမ်ဝင်ရှင်းမယ်ကိုယ့်ရဲ့ relationship တွေမှာကိုယ်နဲ့မကိုက်တော့တဲ့နော်ကိုနဲ့ထပ်တူကြမှုမရှိတော့တဲ့ relationship တွေဘာတွေရှိလဲဒါတွေကိုအကုန်ထုတ်ရှင်းမယ်လာပြည့်နေ့တွေ full moon night မှာကျမတို့ရဲ့ energy တွေက drain ဖြစ်တယ်အရန်ပင်မနဲ့လို့ခံစားရတယ်လှုပ်ရှင်ကိုင်းခြင်းစိတ်မရှိဘူးအခုချိန်မှာငါလှုပ်ရှင်နဲ့ဒါဖြစ်တယ်ဆိုတာထက်ငါခန္ဓာကိုယ်ကိုငါဘယ်လိုမျိုးအနာပေးရမလဲတော်တော်များများကကျမသတိထားမိတာကအထူးသဖြင့် February မှာလှုပ်ချင်ကိုင်းခြင်းစိတ်မရှိကြဘူး။တေးကြတာတစ်ခုက2020ကျမတို့ COVID စဖြစ်လိုက်တဲ့ကကျမတို့ရဲ့ဘဝတွေကအဲ့ထက်ကလုံးဝပြောင်းလဲသွားပြီ2019ခုနှစ်ကကိုယ့်ရဲ့ပုံစံကိုအခုတတိ2024ခုနှစ်မှာတည်လာတော့မဲဆိုတဲ့အခါကျရင် it doesn't work out အလုံးမဖြစ်တော့ဘာကြောင့်လဲသွားနေတဲ့ speed က energy ကအရမ်းမြန်တယ်အဲ့တော့ကိုယ့်ရဲ့ old self ကြီးနဲ့တည်လာလို့မရအောင်အဲ့လိုပြောလို့ကျွန်မကိုယ့်ရဲ့ old self ကို okay လွှတ်ပစ်လိုက်မယ်ငါနေ့ကိုမကြိုက်တော့ဘူးငါရဲ့အတိတ်မှာကြံခဲ့တဲ့ငါရဲ့ old self ကမကောင်းတော့ဆိုပြီးတော့ bye bye ဆိုပြီးလောက်ခိုင်းနေဆိုတာထက်အဲ့ဒီ old self နဲ့ငြိမ်းချမ်းမှုအရင်ယူ okay နေ့ကလက်ကိုလှုပ်လိုက်ပြီးနင်းနဲ့ငါနဲ့ငြိမ်းချမ်းမှုယူမယ်ကိုစိတ်ထောင်းကိုချိန်မလုပ်ပါနဲ့နားတဲ့နေဆိုရင်နားလိုက်ဘဒူးနဲ့မှ compare မလုပ်နဲ့ကိုအချိန်နဲ့ပဲကိုသွားကို speed နဲ့ပဲကိုသွားနော်တိတ်ပြီးတော့စိတ်ထဲမှာ motivated မဖြစ်ဘူးဆိုတဲ့အခါကျရင်ဘာလုပ်ရမလဲဆိုတော့ကျွန်မပြောပြမယ်ဒီကြည့်နေတဲ့ထဲမှာလဲ inner work ကိုအများကြီးလုပ်တဲ့သူတွေပါလိမ့် deep down ကိုလှုပ်လာတဲ့လူဒီ inner work ကိုသေချာလှုပ်လာတဲ့သူတွေကကျွန်မတို့က energy sensitive ဖြစ်တယ်ဘယ်ပတ်ဝန်းကျင်မှာရှိတာလဲဆိုတာလဲ energy sensitive ဖြစ်တယ် communication လုပ်ပြီးလူတွေ communicate တယောက်နဲ့တယောက်လုပ်ကြပြီဆိုတဲ့အခါကျမတို့ boundary ဘယ်လိုလုပ်အောင်လဲပြောကြရမလားဘယ်နေရာမှာ yes ပြောအောင်လဲဘယ်နေရာမှာ no ပြောအောင်လဲဆို communication မှာပြောကြတယ်အဲ့တော့ဒီနေရာမှာကျတော့ energetic boundary အရင်ရေးကြည့်တယ် energetic boundary ကိုလုပ်ဖို့ဆိုတဲ့အခါကျရင်ပထမဆုံးတစ်ချက်ကကိုယ့်ရဲ့ heart နဲ့ကိုယ့်ရဲ့နှလုံးသားနဲ့တောင်မှဘယ်လိုမျိုး connect လုပ်ရမလဲမသိဘူးဆိုတဲ့အခါကျရင် energetic boundary ကိုလုပ်ဖို့နည်းနည်းခက်တယ်ဒီ energetic boundary လုပ်တော့မယ်ဆိုတဲ့အခါကျရင်ကိုယ်ပတ်ဝန်းကျင်အရင်ရေးကြည့်တယ်ကိုပေါင်းနေတဲ့သူတွေအရင်ရေးကြည့်တယ်ကိုအခုကြည့်နေတဲ့ social media မှာဘယ်လိုတွေကိုကြည့်နေလဲအရင်ရေးကြည့်တယ်ကိုစားနေတဲ့အစားအသောက်တွေအရင်ရေးကြည့်ဒါတွေအကုန်လုံးကကျမတို့ energetic boundary လုပ်ပြီးဆိုတဲ့အခါကျရင်ဒီအခန်းကဏ္ဍတွေကိုကျမတို့ကမဖြစ်မနေသွားကြည့်ရလိမ့်မယ် tips လေးခုပြောမယ်ကိုယ့်ရဲ့နှလုံးသားနဲ့ဘယ်လို connect လုပ်ရမလဲဆိုတာ number 1ပထမဆုံးတစ်ချက်ကကိုဟာနဲ့ကိုစိတ်ထဲမှာ you have to feel safe ကိုရဲ့ခန္ဓာကိုယ်နော်ကိုယ့်ရဲ့ခန္ဓာကိုယ်မိချက်အခုငါနေတဲ့ငါခန္ဓာကိုယ်ထဲမှာငါ safe ဖြစ်ရလားငါစိတ်နဲ့ငါခန္ဓာကိုယ်နဲ့ငါ safe ဖြစ်ရလားငါ relax ဖြစ်ရလားညကြတဲ့အိမ်မပြော stress တွေအများများပြီးတော့ဟာအိမ်မရဖြစ်အဲ့လိုမျိုးအခြေအနေကိုမှရှိလားညကြရင်ကျမတို့ stress တွေများရဆိုတဲ့အခါကျရင်လည်း stress hormone တွေ cortisol တွေအများများပြီးတက်တယ်ဆိုရင် your body don't feel safe နော်အဲ့တော့ပထမဆုံးတစ်ချက်အနေနဲ့ making sure that you feeling safe ကိုခန္ဓာကိုယ်ထဲမှာကို safe ဖြစ်လားကိုခံစားချက်တွေ safe ဖြစ်လားနံပါတ်2ချက်ကကြတော့ကျမတို့ audit လုပ်တယ်လို့ပြောကြရလေနော်ကျမတို့အဲ့တော့အခုလောလောဆယ်ကိုယ့်ရဲ့ဘဝမှာဘယ်နေရာတွေကနည်းနည်းလေးကီးလွဲနေလဲဘယ်နေရာတွေကအတုအယောင်နေ fake တွေလို့ခံစားရလဲဟန်ဆောင်ထားတယ်လို့ခံစားရလဲစိတ်ထဲမှာကိုအပြည့်အဝလက်မခံထားတဲ့အရာတွေဘာ
ဘာလေးတွေကနည်းနည်းလေး off ဖြစ်နေလဲအဲ့တော့ audit your life number 3အချက်ကကြတော့ဘယ်နေရာတွေမှာကိုမျက်နှာဖုံးတွေတက်ထားသေးလဲဘယ်နေရာတွေမှာကိုယ့်ရဲ့ authentic self ကိုချမပြဘဲနဲ့လူတွေကိုလိန်နေသေးတယ်စကားတွေကိုလိန်ပြီးပြောနေသေးတယ်ကိုလှုပ်တာတစ်မျိုးကိုပြောတာတစ်မျိုးနောက်ွယ်မှာတစ်မျိုးရှေ့မှာတစ်မျိုးနော်အဲ့ဒီမျက်နှာဖုံးတွေဘယ်နေရာမှာတက်ထားသေးလဲကိုဘယ်နေရာမှာကိုပုံးနေသေးလဲအဲ့ဒါလေးတွေကျွန်မလိုက်ရှာပေးနော်နံပါတ်၄ချက်ကကြတော့ဒါအရင်ရေးကြည့်ဆုံးပဲဒီအချက်ကအရင်ခတ်တယ်တော်တော်များများက relationship ဆိုတော့အမလီကောင်းတဲ့လူနဲ့တွေ့ချင်တယ်နော် relationship ကောင်းကောင်းတွေလိုချင်တယ်အိမ်နောက်ဘက်ကောင်းကောင်းလိုချင်တယ်ယောက်ျားကောင်းကောင်းလိုချင်တယ်မိန်းမကောင်းကောင်းလိုချင်တယ်လုပ်ဖို့ခိုင်မဲ့ကောင်းကောင်းလိုချင်တယ်တငယ်ချင်းကောင်းကောင်းလိုချင်တယ်ဒါပေမဲ့ကိုတိုင်းကကိုနဲ့ relationship ကိုမဖန်တီးထားဘူး cultivate မလုပ်ထားဘူးဆိုတဲ့အခါကျရင်ကိုယ်နှလုံးသားနဲ့လည်း connect လုပ်ဖို့ခက်တယ် so အဲ့တော့ cultivate the relationship with yourself ကိုတိုင်းနဲ့ relationship safe ဖြစ်ရလားကျွန်မပြောသလိုကိုကျေနပ်ရလားကိုအခုရောက်နေတဲ့နေရာကို secure ဖြစ်ရလားအခုကျွန်မပြောနေ information တွေအရန်ကိုအရေးကြီးပါတယ် life လုပ်မယ်ဆိုတဲ့အခါကျရင်တကယ်ကို life က healing ဖြစ်ပြီးတော့ life changing တွေမကဘူး life saving တောင်ဖြစ်သွားနိုင်တယ် so အဲ့တော့ဒီအခုပြောသွားတဲ့ဒီမှာ tips လေးခုရှိတယ်နော် connecting with your heart ကိုနှလုံးသားနဲ့ connect လုပ်ပြီးဆိုတဲ့အခါကျရင်ဒီ energetic boundary ကိုလုပ်ဖို့အတွက်ဆိုရင်ကိုယ့်ရဲ့ဘဝမှာတကယ်ချင်းလည်းရောသွားနိုင်တယ်လူတွေလည်းကိုယ့်ဘဝထွက်သွားနိုင်တယ်ငယ်တော့ဆိုတဲ့အခါကျတကယ်ချင်းတွေအများကြီးလိုချင်တယ်နော်ဟုတ်တယ်နော်ကြီးလာပြီဆိုတဲ့အခါကျအများကြီးမလိုတော့ဘူးသိလားကျွန်တော်တို့မှာတကယ်ကို right friendship ဒီကိုယ့်ရဲ့ဘေးမှာရက်တည်နိုင်မဲ့သူ10ယောက်လောက်ရှိဒါမှမဟုတ်လဲ9ယောက်လောက်ရှိဒါမှမဟုတ်လဲ2ယောက်3ယောက်ပဲရှိရဆိုလဲကိစ္စမရှိဘူး။ Now please ကိုယ့်ရဲ့ energetic boundary ကို strong ဖြစ်ဖို့လိုတယ်။နောက်တစ်ခုကကျွန်တော်တို့အခုလောလောဆယ် Astrology Level 1ကိုခဏမေးတဲ့သူတွေအတွက်ဆိုရင်ကျွန်မအခု7 key ဆိုပြီးတော့ Astrology Level 1ကိုကျွန်မဖွင့်ထားတယ်။ကျွန်တော်တို့ဒီတစ်ပတ်ထဲမှာနောက်ဆုံး part 3လာဖို့ရှိတယ်။အကွာပထမတစ်ပတ်နှစ်ပတ်မမေ့ဘူးဆိုတဲ့အခါကျဒီတစ်ပတ်ကိုဝင် join လို့ရသေးတယ်။နောက်ပြီးတော့ကျွန်တော်တို့potent prosperity queen of wealth ဆိုတဲ့ wealth နဲ့ပတ်သက်တဲ့ prosperity ပတ်သက်တဲ့ program လေးလည်းကျွန်တော်တို့လာဖို့ရှိတယ်အဲ့တော့စိတ်ဝင်စားရဆိုတဲ့အခါကျရင်ဒီ comment အောက်မှာလည်းကျွန်တော်ကိုစာချပေးခဲ့ so anyway thank you for listening happy full moon